ကျိုးသားသူကယူယူသားသားပဲမိဘကိုရှာပွေလုပ်ကျွေးရတဲ့အတွက်ကြောင့်ယူယူသားသားနဲ့ကျိုးယူသားလုပ်တဲ့သူတွေအားလုံးကလူကောင်းနေတယ်ပဲတွေ့မှာပဲသူတို့ကောင်းနေတယ်တွေ့မှာမဟုတ်ဘူးလေအဲ့တော့မကောင်းတဲ့ကံဖြစ်လာရင်တော့အဲ့ဒါခဏပဲလေအဲ့ဒါအတွက်ကြောင့်သူကအမြင်နဲ့ကောင်းနေရပဲလေအဲ့ဒါသူစိတ်ကောင်းရှိလို့ဒီရဲ့ကောင်းတဲ့ဟာကဒီလမ်းကိုသွားတာပဲလေ ကြီးကတော့မားလေဘရန်အမ်ဘက်စတာဆိုတော့ဟဲ့ဘရန်အမ်ဘက်စတာဆိုတော့တမီလာပြီးအားပေးရမမြင်ဘူးလို့ဟဲ့ဘလို့ဟာပကြီးကဒီမှာဟိုဖုလကီဆိုဘရန်အမ်ဘက်စတာယူထားသွားလေအပွဲလေးကတော့ကုမီတာစုပွဲလေးဖြစ်တဲ့အတွက်လာတက်ဖြစ်တာဖြစ်ပါရဲ့ရှင်ဒီနေ့ဟာလေကုမခင်တာမဟုတ်ဘူးတိလားလင်းတော့မြေပြေရုပ်ရှင်တွေတူတူရိုက်ဘူးတဲ့အရန်လည်းခွေခဲ့တယ်မြေပြို့မှာအဲ့တော့ဒါမထွက်လာအောင
ကျော်ကောက်ဆက်ပြီးတော့အဲ့ကဲမလင်းတော့အရန်လာတာအရန်လာတော့မဟုတ်အရန်လာဆိုကားတယောက်ကဲမှာလာတယ်ပြောတာရှင်းတယောက်ပဲရှိတယ်ကွာဟုတ်လေသူဘယ်လိုပြောမလဲဆိုတော့ကားထဲမှာဝိတာစားတာအပြစ်မကိုပြောတာအရန်ကိုပြင်ပြီးအရန်ပြင်ဆင်ပြီးတော့အရန်လာလာလေးမြင်ရတယ်ပေါ့နော်ပြီးတော့ဟိုပြောစရာကြီးရိုက်ရတာလေအေးစိတ်နေတဲ့အချိန်မှာရိုက်ရတာကားတော့ဟိုဘယ်လိုပြောမလဲကြေးရမရှိကြတာပေါ့เนาะဟုတ်တယ်အဲ့ကောင်ကချစ်ချစ်ကတ်များလို့ကိုကတ်များလို့ဆိုတော့ကြေးရမရှိဘူးပေါ့เนาะအဲ့လိုမျိုးဆိုတဲ့အခါကျတော့အဆင်ပြေတယ်လေဒါပေမဲ့ main character မလင်းတော့မှာမပါဘူးဟုတ်တယ်မင်းဒီချောဖို့လေအော်မနော်တွေတရားဦးမဲအဲ့ဒါပေမဲ့စက်မှာဆိုထူးခြားမှုอ่ะဆိုမလင်းနဲ့သူ့တို့อ่ะထူးခြားတယ်ကြေးမှာလာတယ်ပြောတာသူတယောက်ပဲရှိသေးတယ်ကွာအဲ့ဒါပေမဲ့သူတရားမှာကျတော့သူကခစ်ဆက်ဆက်တရားမှာလေထူးခြားထူးခြားတာအဲ့လိုစတုံးနေနေเนาะအမပမာမှုတရားမှာလေးပေါ့အသူအရန်ဖွာတာလေမမေဘီကြီးကအရင်အားစားသွားလဲပါအဲမဟုတ်တာတကောအစင်းလားဆိုအဲမစုံဖြစ်ပါဘူးဒီအဲဒီဒီလိုက်တွေဖြစ်ပြီးတော့အဲဟွာပေါ့နော်သူ့ရဲ့ဒီစကားလေးတွေကိုနားထောင်ပြီးအချိန်မှာအရန်ကိုသူစာအရန်ဖတ်ထားရဆိုပြီးတော့လေကျွန်မအရန်ချီးကျူးပါတယ်ကျေးဇူးတင်ပါတယ်ဟိုလေဘယ်လိုပြောမလဲတကယ်လင်းလူတယောက်ကိုမကောင်းရင်မကောင်းဘူးကောင်းရင်ကောင်းတယ်ခင်ရင်ခင်တယ်မုန်းရင်မုန်းတယ်ပဲမေဘီကြီးဆိုတစ်ခုခုဆိုပါအလုံးတန်းတိုင်းမှာအပြိုင်ဆိုင်အတိုက်ခိုက်ဂရုံးဂရိုက်တွေဆိုတာရှိတယ်ဒါmaybe zero အလုံးမမဟုတ်ဘူးလေ no makeup လောကမှာလည်းရှိရဲဒါပေမဲ့သူဒါကိုလုံးဝသွေးလေးနဲ့step by step လေးဖြည့်ရှင်းသွားတဲ့ဟာကိုသူကြည့်ပြီးတော့တကယ် maybe ပညာရှိရဲဆိုပြီးလင်းမှာလုံးဝအမှတ်ပေးလိုက်တယ်ဘာဖြစ်ဆိုဟိုတော်ရဲပေါ့နော်အဓိကသူ့နေရာမှာကိုဆိုရင်လည်းဆိုရင်လည်းလုံးဝစိတ်ကြီးတက်တယ်လေဟိုဘယ်လိုပြောမလဲဟိုဘယ်လိုပြောနည်းနည်းလေးစိတ်ကအဲ့လိုထက်ထက်လေးထက်ပြီးတော့ထက်လို့မျိုးချက်သွားတာဆိုတော့သိရမှာအဲ့ဘယ်လိုအဲ့ thickness ဝုန်းဝုန်းရချက်တက်တယ်လားကိုပေါင်ကိုဆိုစိတ်ရတာလေမနေဘူးဒါပေမဲ့သူကအရှမ်းဆိုင်တယ်အဲ့ block လေးတော့မပြောတော့ပါဘူးကွာပြန်ချဖို့ကောင်းတယ်လင်းကိုသဘောကျတာကြတော့လေလင်းနဲ့ကြတော့ခဏခဏကြီးစုံနေတာမဟုတ်ပြင်မယ်လင်းကအရန်ထက်မြက်တဲ့လူတယောက်လို့အမြဲမြင်ပါတယ်ဘာလို့လဲဆိုတော့ဘယ်ပွဲမှမဆိုသူများရေးလေဟိုပြင်ပန်းပြီးဂျုံဂျုံကြနေတာပါလင်းကအဲ့လိုမျိုးတက်ကြွပြီးတော့အများရန်လေလန်းဆန်းလန်းဆန်းနေရတော့လေပြရမ်းပြော်ဖို့ကောင်းတယ်ဟိုကြည့်ရတာပေါ့နော်စိတ်ချမ်းသာတယ်ပေါ့ပြီးမျိုးသမီးတယောက်လိုပဲလှပကြော့ရှင်ကိုယ်သားအိုစကာတတာဖြစ်နေလင်းကအများရန်လှနေအားသူဒီတိုင်းဟောတာပြောတာလေညာသူ3နိုင်လေးလိုက်ဟောတာအားမနဲ့ဟောညာဟောဆိုတော့လေအားကြရတယ်မှာပါပါရင်ထိတ်ကြောပါပါရင်အလုတ်ကိုပိုလုတ်တက်လာတယ်လို့တော့လင်းကတော့မြင်ရင်နေပေါ့နော်အရင်တော့ကတော့သူကလေသူ့ကိုယ်သူပေါ့ပါပါပဲအာဖြတ်တန်းလိုက်မယ်ဆိုတော့ live view နဲ့ဖြတ်တန်းလာအခုဆိုတော့အလုတ်ကိုသူကတိတိကျကျလေးစီစစ်ပြီးလုတ်လာတယ်လို့မြင်ပါအဲ့အတွက်ကြောင့် congratulation ပါရှင်ဆုတပါရဲ့လေဂျိုးသားသူကရေရွသားသားပဲမိဘကိုရှာပွေလုတ်ချွေးရဲ့အတွက်ကြောင့်ရေရွသားသားနဲ့ဂျိုးသားလုတ်တဲ့သူတွေအားလုံးကလူကောင်းနေတယ်ပဲတွေ့မှာပဲသူတော်ကောင်းနေတယ်တွေ့မှာမသူယုံမှန်းနဲ့တွေ့မှာမဟုတ်ဘူးလေအဲ့တော့မကောင်းတဲ့ကံဖြစ်လာရင်တော့အဲ့ဒါခဏပဲလေအဲ့ဒါအတွက်ကြောင့်သူအမြဲတမ်းကောင်းနေရပဲလေအဲ့ဒါသူစိတ်ကောင်းရှိလို့ဒီရဲ့ကောင်းတဲ့ဟာကဒီလမ်းကိုသွားတာပဲလေကျေးဇူးတင်ပါတယ်ညောက်ပြောရအောင်ကျွန်မမေဘီရှိစီကတော့ကစားတော့လုံးတော့မစားဘူးအမြင်ဝဲပဲမကက်တော့မလိမ့်ဘူးပါဘူးမကက်လည်းတစ်ခါမှမလိမ့်ဘူးတကယ်ပြောတာမလိမ့်ရတာပေါ့နော်နာမည်ကြီးရေးဆိုတော့လေတကယ်ဟုတ်တာလေဟောလိမ့်ကလည်းလက်ဖက်နဲ့ပဲလိမ့်တာလေလိမ့်ချင်တာလင်းတော့နဲ့ဆိုပြောမှဆိုတစ်ခါကျတချို့ကုပွဲတတိလေးဆိုလို့ရှိရင်လည်းရမှာအားနာရကိုအမြင်မှကြားထားဟာမေဘီချင်းနဲ့မကက်ဆရာအရန်တော်နေတာမဟုတ်တာဟုတ်တာလိမ့်ချင်တာပေါ့တပွဲပွဲမှာတော့လင်းရဲ့လက်ရလိမ့်မယ်လုပ်ပေးပါမယ်စုံပါပါလိမ့်ချင်သေးရယောက်ျားယူရင်ပေါ့အကြမ်းရင်၅ပွဲဆောင်တော့ကျမတပွဲတော့လိမ့်ပါတော့လိမ့်ရမှာကျမထမသိန်းပွဲပဲလိမ့်ပါမစင်နေနဲ့ပန်စင်လို့ကွာအဲ့လိုမျိုးအရန်ယူတာလေဘရိုသမီးယူတာဆိုတော့ဒါပဲလိုပါပဲဟိုအကြီးကလင်းပြောတယ်လို့ပေါ့စိတ်ကောင်းရှိရတဲ့လူအားလုံးရောင်ပြန်တယ်မှန်လို့ပဲလေ तू ကမကောင်းတဲ့စိတ်မွေးခဲ့ရင် तू မကောင်းတဲ့သူတွေနဲ့ပဲတွေ့မှာပဲဒါကမေဘီစီကကောင်းတဲ့စိတ်ကလေးတွေပဲ तू အတတ်နိုင်ဆုံးမွေးခဲ့တယ်အကြီးက jealous နေတာပေါ့မရှိဘူးတော့မအလေးတက်တော့ရှိကြတယ်ကျမလည်းရှိရဲ့တရားမှာစိတ်ကင်းတရားမှာတော့90လောက်ကကောင်းပြီ30လောက်ကနည်းနေတော့ကောင်းတဲ့သူကများပါဘာတမီးတို့လည်းတရားမှာတရားမကောင်းနိုင်ဘူးလေဒါလူတာဒါပုထုဇဉ်ဟုတ်နော်
စိတ်ခံစားမှုတရားမှာတရားလုံးကောင်းနေဆိုတော့တော့ထွက်ကတော့အဖုံးကြီးကဝင်လိုက်တော့အဲဆိုရင်ဒီအလုပ်ကတော့လောဘဒေါသမောဟတော့ရှိသေးတယ် a little 10% လောက်တော့ရှိသေးတယ်တို့လည်းမဟုတ်ပါဘူးဘကြိုဒီ like မှာတစ်ခါကြာပြီးနေ့စဉ်လုံးနေရော page က reach ကြတာတွေအခါကြာလို့ရှင် member တက်တာတွေအဲ့လိုမျိုးအကြောင်းပါခဏလေးနားလိုက်မယ်ပြန်လုံးမယ်ဒီလိုပါပဲအဓိကကိုကဟို session တွေကိုလည်းကြည့်ပေးရတာဖြစ်တဲ့အတွက်ကိုကအမြဲစာချုပ်နဲ့လောက်ရတာဖြစ်တဲ့အတွက်ပေါ့နော် session တွေမျက်နှာလည်းထောက်ရတာဖြစ်တဲ့အတွက်အကြာကြီးလည်းနားလို့မရပါဘူးအာတရနေ့ရဲ့ပေါ့အဲ့လိုမျိုးလေးပါပြီးနာမဟုတ်ပါဘူးမတို့ရဲ့ကျွန်တော်အဲ့နားတော့မကြိုက်ဘူးနော်နားရင်ဒီမှာဈေးကနဲ့လာရိုက်မှရှင်ဘူးရအောင်ရေးခမ်းမယ်နော်ကျေးဇူးတင်ပါတယ်ရှင်သမီးတို့အခုလိုမျိုးလေးအေးတီယူလေးလောက်ပြီးမေးမိတာကိုကျေးဇူးတင်ပါတယ်ဒါလေးတွေတရှိပေးနေကြတယ်အဲချစ်ရတဲ့သူတွေအားလုံးမြန်မာပြည်အောင်ချစ်ရသူအားလုံးလည်းကျမချမ်းသာကြပါစေလို့ဆုတောင်းပေးပါတယ်မမေကြီးဆုတောင်းပေးလိုက်ပါဦးကျေးဇူးတင်ပါတယ်ကိုမြန်မာပြည်အောင်ကျမ်းသာပါစေလို့ဆုတောင်းပေးပါတယ်ရှင်